left side မှာတော့ကျွန်တော်သူ့ကို birthday surprise လုပ်တဲ့အချိန်မှာတော့သူကျွန်တော်နန်းနဲ့ဆင်းနေတဆင်ပါတယ်ပေါ့နော်အဲ့ဒါလေးကတော့ဒါ left side ပေါ့ single လေးကလည်းအဲ့လို birthday surprise လုပ်တဲ့ single လေးဆိုတော့ birthday kiss ဆိုတာအရင်ထဲကလည်းဒါရှိတယ်လीနော်ဆိုတော့အဲ့ဒီဟာလေးကဟောပါပါပဲပါဟုတ်ပဲနန်းနာပါဗျာအဲ့ဒီအဲ့ single လေးတော့ဒီဖြစ်တယ်ပေါ့လေအရင်တော့ကတော့ဒါအားလုံးလည်းသိပြီးသားဖြစ်တဲ့အတွက်ကြောင့်ဒါဟွန်းဒါလေးကဘလိုပဲဖြစ်ဖြစ်ပေါ့ဟိုအများကြီးဟိုဒါတမီးစားတိုင်းမှာဒီနန်းနာပြူတာဆိုတာတော့လူတိုင်းမှာရှိကြလာရေးပဲဗောလေနော်ဆိုတော့အခုချိန်မှာကြာတော့လဲဟိုသူလဲအေးစစ်စစ်ဖြစ်သွားပြီကျွန်တော်လဲဒီချိန်မှာဟိုဒီကားရိတ်တစ်ခုဟိုပဲအေးစစ်စစ်ဟိုအဆင်ပြေပြေလေးပေါ့ရိုက်တော့လဲလည်းရောအဆင်ပြေပြေလေးပဲဟိုရိုက်ချင်တာဆိုတော့လေအဲဒီကားကတော့ကျွန်တော်လောစရာတော့ဟိုကားနာမည်တော့မတဲခွဲတော့ AMS ဆိုပြီးတော့ပေးထားရေပေါ့နော်အဲ့ဒါလေးကတော့ပြန်ပြီးတော့ဟိုတိုက်တယ်လေးကတော့ပြန်ချင်းရင်လည်းချင်းမှုရှိတယ်ပေါ့ဟိုအဲ့ဒါကတော့လောစရာတော့လုတော့လုံနေရဆိုတော့ချင်းဖြစ်မလားမချင်းဖြစ်ဘူးလားဆိုတော့မသေးကြသေးဘူးပေါ့အဲမင်းသမီးကတော့ဦးတမောင်ဆွေမေးရဲ့အတိုင်းပဲဟိုကျွန်တော်ရဲ့မင်းသားကတော့ကျွန်တော်ရဲ့အောင်လေးရဲ့ပေါ့နော်မင်းသမီးကတော့နန်းစုရဲ့နှုတ်ဖော်ရထားနေပေါ့ဒီကားလေးကတော့အိမ်တော်ရင်းဇကားလေးဆိုတော့ဟိုပရိသတ်တွေကြိုက်တဲ့ဟိုဒရမာပေါ့နော်အဲ့လိုဒရမာဇက်လေးပေါ့ဟိုထူးထူးခြားခြားလေးပါပဲဒီကားလေးကဒါကျွန်တော်လည်းပထမဦးဆုံးဒီလိုမျိုးကားမျိုးလေးမှာဟိုကာရက်တာအနေနဲ့တယောက်ဆောင်ပူးတာပေါ့နော်ဆိုတော့ဒါလေးကတော့ထွက်လာရင်တော့ထူးထူးခြားခြားလေးပရိသတ်တွေလည်းကြိုက်ကြလိမ့်မယ်လို့ကျွန်တော်ထင်ပါတယ်ဗျအဲမရိုက်ဖြစ်တာကြာပြီဟိုကားမရိုက်ဖြစ်တော့တာ9နှစ်8နှစ်လောက်တော့ဖြစ်သွားပြီထင်တယ်ကျွန်တော်တိတိကျကျတော့မမှတ်မိတော့ဘူးเนาะဒါပေမဲ့အဲ့လောက်တော့ဖြစ်သွားပြီပေါ့ဒါပေမဲ့ဂျားထဲမှာတော့အဲ့လိုပြက်ကတင်ရိုက်ကလေးတွေပြီးွားရင် MTV ရိုက်ကလေးတွေကတော့ဆုံးဖြစ်ပါတယ်ဗျအစားတော့ကျွန်တော်လည်းနည်းနည်းတော့စိုးရိမ်နေပေါ့เนาะနန်းစုကဥမိုးဦးနဲ့မရိုက်ဘူးဥမိုးဦးရဲ့ style ကကျတော့ dialogue တွေကိုဥမိုးဦးကလုံးဝဟိုနှုတ်တိုက်ချတာဆိုတော့ဟိုဘယ်လိုပြောမလဲဟိုဒီတော်တော်များများရိုက်ကြတာကျတော့ဒီဇာညုံးကိုပါပြီးတော့ပဲဇညုံးနဲ့ရစကားတွေနဲ့ရိုက်ကြတာများတယ်။ဦးမိုးရဲ့ style ကကြတော့ဦးမိုးကသဘောတည်းကသူကဇညုံးဆိုရင်အရင်နေပြီးတော့သူကအကုန်လုတ်ခဲ့ပြီးသား။ပြီးတော့ဒီရောက်မှဟိုပါပေါ့ဒီအခြေအနေပေါ်မူတည်ပြီးတော့စကားလုံးလေးတွေသူပြောတဲ့စကားလုံးလေးတွေကိုလိုက်ပြီးတော့ကျွန်တော်မှတ်ရတာကြည့်ရမျိုးဆိုကျွန်တော်တို့ကတော့ဦးမိုးနဲ့လည်းရိုက်ခဲ့တာတွေကလည်းများပြီးဆိုတော့အကျင့်ပါနေရပြီပေါ့နော်ဒီပုံစံလေးကိုဆိုတော့နန်းစုကကြတော့အခုမှစရိုက်မှာဆိုတော့အော်နန်းစုရောနော်ဖောပေါ့နေအောင်လုံးပေါ့နော်ဟိုဦးမိုးဦးနဲ့ဆိုလဲနော်ဖောလဲကျွန်တော်ထင်တယ်မရရတော့မရရတော့သေးဦးထင်တယ်ဆိုတော့နေအောင်လုံးစိုက်မှာဆိုတော့အဲ့ရလေးတော့စိုးရိမ်နေဘာလို့ဆိုတော့ဟိုမိသွားရင်အဲကောင်းမှာပေါ့နော်ဒီခါလေးကျတော့လဲအဲမမိတာလေးဘာလေးဖြစ်သွားမှာဆိုလို့ဒါပေမဲ့ကျွန်တော်ရိုက်ကူးအေးပုံမှာကြည်တာတော့အဆင်ပြေပါတယ်ဒါဟိုအကုန်လုံးကဟိုဘယ်လိုပြောလဲတေချာကျိုးစစနဲ့ရိုက်ကြတာဆိုတော့တေချာလေးကိုသူတို့เนี่ยสตรงโอ้จู้ซ่าล่ะโอ้เนี่ยပါတယ်ဗျာအဲကျွန်တော်เนี่ยก็တော့အဲ့လို chemistry ก็တော့အဲ့လိုဟိုအရင်ကလည်းအများကြီးရိုက်ခဲ့ဘူးล่ะဆိုတော့လေဟိုလိုမျိုး trade တူကြီးတော့လည်းညှိစရာမျိုးကြီးတော့မရှိတော့ပါဘူးဟို chemistry ก็တော့မိပါတယ်စရိုက်တဲ့ကလည်းမိပါတယ်ဟိုပါပေါ့ညှိပြီးတော့ရိုက်ရတာဗောနော်ဟိုအရင်တော့ကလည်းဒီလိုပဲညှိပြီးတော့ရိုက်ခဲ့တာဆိုတော့အခုလည်းဟိုသူလည်းသူဖြစ်ချင်တာလေးသူပြောတာဗောလေဟိုကျွန်တော်လည်းဟိုကျွန်တော်ဟိုထင်တာလေးတွေသူအကြံပေးတာဗောလေဆိုတော့ဟိုရိုက်တဲ့အချိန်မှာတော့ဟိုစားရိုက်တဲ့ဟိုကဟိုကင်မဆွေမိမိနဲ့ပဲအဆင်ပြေခဲ့တယ်ဗောအဲ left side မှာတော့ကျွန်တော်သူ့ကို birthday surprise လုပ်တဲ့အချိန်မှာတော့သူကျွန်တော်နန်းနဲ့ဆင်းနေတဆင်ပါတယ်ဗောနော်အဲ့ဒါလေးကတော့ဒါ left side ဗောဟိုပါရိုက်တဲ့ဆင်းကတော့ဟိုပါတော့ပါတယ်ဒါပေမဲ့အဲ့ဒါကိုစဉ်းစားနေရဗောနော်စဉ်းစားနေရဆိုတော့ဇက်အရဟိုရိုက်မလားမရိုက်ဘူးလားအဲ့ဒါကိုကျွန်တော်တို့တွက်နေရပေါ့တွက်နေရဆိုတော့အဲ့ဒီစင်ကတော့ဘလို့လာအောင်လဲတော့မပြောတတ်သေးဘူးဗျအဲ့ပေါ့ဟိုဒီလိုမျိုးစင်းနေဆိုတော့လေဟိုသမီးရီစာပြီးတော့အဲတယောက်နဲ့တယောက်ဟိုအရန်ချစ်ကြတယ်ဒီထဲမှာပြီးရင်စင်ကလေးကလည်းအဲ့လို birthday surprise လုပ်တဲ့စင်ကလေးဆိုတော့ birthday kiss ဆိုတာအရင်ထဲကလည်းဒါရှိတယ်လीနော်ဆိုတော့အဲ့ဒီဟာလေးကဟိုပါပါပဲပါဟုတ်ပဲနန်းနာပါဗျအဲ့ဒီအဲ့စင်လေးတော့ဖြစ်ဖြစ်တယ်ပေါ့လေအရင်တော့ကတော့ဒါအားလုံးနဲ့သိပြီးသားဖြစ်တဲ့အတွက်ကြောင့်ဒါဟွန်းဒါတွေကဘလိုပဲဖြစ်ဖြစ်ပေါ့အဲဟိုအများကြီးဟိုဒါသမီးစားတိုင်းမှာဒီ
နန်းနာပြူတာဆိုတာတော့လူတိုင်းမှာရှိကြတာကြီးပဲဗောလေเนาะဆိုတော့အခုချိန်မှာကျတော့လေဟိုသူလဲအေးစစ်စစ်ဖြစ်သွားပြီကျွန်တော်လဲဒီချိန်မှာဟိုဒီကားရိုက်တစ်ခုကိုပဲအေးစစ်စစ်ဟိုအဆင်ပြေပြေလေးပေါ့ရိုက်တော့လေနေ့ရက်အဆင်ပြေပြေလေးပဲဟိုရိုက်ချင်တာဆိုတော့လေဟိုအဲ့လိုအများကြီးဟိုခုနပြောဦးတမောက်စေပြောသလိုအခြားဟာကြီးလည်းအများကြီးလည်းမတွေးတော့ပါဘူးအဓိကဒီတော့ဆယ်မှာရိုက်တဲ့စင်အဆင်ပြေတယ်ကောင်းတယ်ပြီးတော့ဒါလေးကဟိုဟိုချစ်စရာလေးဖြစ်နေတယ်ဆိုရင်ဒါရပြီပေါ့နော်အဲ့လိုပဲတွေးပြီးတော့ပဲရိုက်ဖြစ်ပါတယ်အရင်တော့အကြောင်းအရာတော့အဲ့လိုမျိုးတော့လည်းအများကြီးတော့လည်းမပြောဖြစ်တော့ဘူးပေါ့နော်ဟိုပြောတဲ့ဟာကလည်းကျွန်တော်တို့ဒီ onsen ပေါ်မှာဒီဟာပေါ့ဟိုရိုက်မဲ့ဇလန်းကိုပဲအဓိကထားပြီးတော့ပဲပြောပြတာများပါဒါပေမဲ့ဟိုတစ်ခါလေစာနောက်တာလေးလောက်တော့ရှိပါတယ်ဟိုဒါအာဒီလောက်ပါပဲဗျာကျွန်တော်ကတော့ဟို onsen ပေါ်မှာဟိုမနေ့ကဆိုလဲအဲ့လိုပေါ့ဟို second loan နေပေါ့နော် second loan နေဆိုဒီကားနဲ့လိုက်မဲ့ပုံစံမျိုးကြီးဒီကားနဲ့လိုက်မဲ့ဟိုဆက်ဆက်အကြောင်းနေအဲ့ဒါလေးပဲအဓိကထားရေးပို့ပြောပြပါလေဗျာဒီကားအပိုင်း20ပေါ့နှလို့စရောယာယီ20လောက်ထားရေးပေါ့နော်ပရိသတ်ရှိကတော့ကျွန်တော်ထင်တယ်နောက်နှစ်လောက်ထဲတော့ရောက်လာမယ်ထင်ပါတယ်ဗျာဒီကားလေးရတယ်2023ကတော့ကျွန်တော်လုတ်တေဒီနှစ်ထဲမှာတော့များများလုတ်ရတယ်ပေါ့အဲပြီးသွားတော့ကျွန်တော် series တွေရိုက်တယ်ပြီးရင်ကျွန်တော်ပွဲလေးတွေတက်ဖြစ်တယ်ပေါ့နော်ရင်ထဲကျွေတဲ့ကျဲဆိုတဲ့ကားလေးလည်းအခုဆိုရင်ဟို Canon Plus မှာပြနေရလေပြနေရဆိုတော့အဲကားလေးဆိုလဲဟိုကျွန်တော်ထင်ပါတယ်ဟိုပရိသတ်တွေဟိုကြိုက်ကြမယ်လို့ကျွန်တော်ထင်ပါတယ်ဗျပြီးတော့ကျွန်တော်ဒီအကားမှာလဲစကားထစ်တဲ့ character ကိုကျွန်တော်အကောင်းဆုံးပြအောင်ကြိုးစားထားတယ်ပြီးတော့အဲကားလေးကလဲဒီနောက်ပိုင်းစင်းနေရောက်လေးပိုကောင်းလာလေးနောက်ပိုင်း episode တွေပေါ့နော်အပိုင်းနေရောက်လာလေးပိုကောင်းလာလေးပိုကြွလာလာလေးဖြစ်တဲ့အတွက်ကြောင့်ဟိုပရိသတ်တွေလဲဟိုကြိုက်ကြလိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်ဗျဟုတ်